မင်္ဂလာပါဆီယနာသတင်းဌာနညနေခင်းသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကုလသမဂ္ဂထွေထွေညီလာခံတို့ဥကြုံမှုထွန်းတက်ရောက်တဲ့သတင်း။ဆိုမာလီယာနိုင်ငံမှာအသေးခံပုံခွဲမှုကြောင့်အရက်သားနဲ့စစ်သားအများပြားတေဆုံးတဲ့သတင်း။စရတဲ့သတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ပထမဆုံးတစ်ပုတ်အနေနဲ့ကုလသမဂ္ဂထွေထွေညီလာခံတို့ဥကြုံမှုထွန်းတက်ရောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဥကြုံမှုထွန်းဟာ85ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံပိတ်ပွဲနဲ့86ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံဖွင့်ပွဲအပါအဝင်ပထမအချိန်မျက်နှာစုံညီအစည်းအဝေးသို့တက်ရောက်ခဲ့ကြောင်းပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကထုတ်ပြန်ထားပါတယ်။85ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံပိတ်ပွဲအစည်းအဝေးကိုစက်တင်ဘာလ14ရက်နေ့မွန်းလယ်3နာရီချိန်ကကုလသမဂ္ဂထွေထွေညီလာခံအစည်းအဝေးခန့်မှန်းမှာကျင်းပပြုလုပ်ခဲ့ကြောင်းအဲဒီနောက်86ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံရဲ့ပထမအချိန်မျက်နှာစုံညီအစည်းအဝေးကိုဆက်လက်ကျင်းပခဲ့ကြောင်းသိရပါတယ်။အဲဒီနောက်ထွေထွေညီလာခံရဲ့အရေးချင်းစစ်ကော်မတီ Credential ကော်မတီအဖွဲ့ဝင်နိုင်ငံများကိုရွေးချယ်ခန့်အပ်ခဲ့ပြီးအရေးချင်းစစ်ကော်မတီမှအဖွဲ့ဝင်နိုင်ငံများအဖြစ်ဘဟားမားစ်ဘူတန်ဆီလီတရုတ်ရုရှားစီရာလွန်နမီးဘီးယားဆွီဒင်နဲ့အမေရိကန်ပြည်ထောင်စုတို့ပါဝင်ကြပါတယ်။အဲ့ဒီအစည်းအဝေးခန်းနာကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာဦးကျော်မိုးထွန်းဟာနိုဝင်ဘာလအထိကုလကိုယ်စားလှယ်အဖြစ်တည်ရှိမှာဖြစ်ပြီးမြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းပေါ်ပေါက်လာခဲ့တဲ့နိုင်ငံရေးအချက်အလက်ကြောင့်အစိုးရ2ရက်ဖြစ်နေရာနာဆာကဘက်ကအဆိုပြုသည့်ကုလအမြဲတမ်းကိုယ်စားလှယ်ခန့်အပ်ရေးနဲ့အန်ယူဂျီဘက်ကအဆိုပြုထားတဲ့လက်ရှိကုလအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းတို့နှစ်ဦးထဲမှမြေသူကိုအတီးပြုမလဲဆိုတာကို Credential Committee ကစစ်စစ်ရွေးချယ်သွားမှာပဲဖြစ်ပါတယ်။နိုင်ငံတကာတန်တမန်အတိုင်းဝိုင်းနဲ့ပြည်တွင်းတန်တမန်အတိုင်းဝိုင်းကြားမှာတော့ NASA ကနဲ့ NUG တို့ရဲ့ကုလအမြဲတမ်းကိုယ်စားလှယ်ခန့်အပ်ရေးအဆိုပြုချက်ကိုကုလကလက်လက်နေရာအဖြစ်ထားနိုင်ကြောင်းသို့မဟုတ်ပါကဥကြုံမိုးထွန်းကိုသူ့ရဲ့တက်တန်းကုံဆုံးနဲ့နိုဝင်ဘာလအထိဆက်ထားနိုင်ကြောင်းသုံးသပ်မှုများလည်းရှိနေပါတယ်။တရုတ်ဘက်မှာနယ်မြေခြံစည်းရိုးကျော်ခတ်တာကြောင့်ဒေသခံများဖြိုဖျက်ခဲ့တယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်နန်ခမ်းမြို့နယ်ဟက်ဟင်ကျေးရွာအနီးမှာတရုတ်ဘက်ကနယ်မြေဆန်စီယိုခတ်မှုဟာမြန်မာနိုင်ငံဘက်ကိုနယ်မြေတက်မှတ်ချက်စီးကြော်တာကြောင့်ဒေသခံရွာသားတရားခန့်ကဆန္ဒပြခဲ့ကြပြီးတဲ့နောက်ဆန်စီယိုကိုဖြိုဖျက်ခဲ့တယ်လို့ဟက်ဟင်ကျေးရွာဒေသခံတဦးဦးဆိုင်အမီလွဲက CNN သတင်းဌာနကိုပြောပါရယ်တကယ်တမ်းဆိုတော့ရှင်းရှင်းပြောလို့ရှိရင်အဲ့နေကိုသူတို့ကရောက်ကိုရရှင်နေတယ်နေအီယာဟိုတော့ဟိုအတော့ဟိုတော့ရှိနေတယ်တတမ50 60တော့ရှိနေတယ်သူကဟိုးကာလာလာပေါ့အမတော်ဒီရှင်းနေရတဲ့ကိုသူ့ကာလာလဲအချိန်မှာကျွန်တော်ဟိုပါပေါ့နေနေနနိုင်ကျော်လို့ဆက်ကာလာလာဆက်ကာလာလဲရဆိုတော့သူကစေတိုင်းတော့ဝင်လာတယ်ဟိုလိုပေ၄၀ပါဝင်ကျင်တော့ဝင်လာတယ်ဆိုတော့ညော်သားလဲပြန်တော့တွေ့တယ်ပြန်တော့တွေ့ပြီးရှင်းတယ်ညရာကားဟိုပါပြန်လာတိုင်တယ်ညရာကားဟိုပါပြန်တော့ကြည့်ပြီးရှင်းတယ်သူကပြန်တော့ကြည့်တယ်တော့ကြည့်ပြီးရှင်းတယ်ဟိုလိုညော်သားလဲကအကုန်လုံးပြန်တော့ကန့်ကောက်တာပေါ့တော်ဆောင်အပြရတော့အတိုင်းနဲ့တိုင်းနဲ့ပါတဲ့အကုန်လုံးပြန်တော့နှုတ်ပြီးလို့ရှင်မကမဟုတ်လားလက်မခံဘူးပေါ့ဒီကာလာလို့ရှင်တို့ကတနာဖြစ်တာမှာတရုတ်ဘက်ကအဲ့ဒီမြေကိုအရယူခြင်းနေကြောင်းနဲ့အဲ့ဒီမြေနေရာကျော်လွန်ကချန်စီယိုခတ်တာကိုပထမတစ်ချိန်တားမြစ်ခဲ့ပေမဲ့လေစတိမာ12ရက်နေ့မှာဒေသခံရသားတွေမသိအောင်ခိုးကာနေကြောင်းဒါကြောင့်ချန်စီယိုခတ်ထားတာကိုဖြိုဖျက်ခဲ့တာဖြစ်တယ်လို့သိရပါတယ်ချန်စီယိုကာတဲ့ကိစ္စနဲ့ပတ်သက်ပြီးဆွေးနွေးကြပေမဲ့လေကိုဗစ်ကြောင့်တရုတ်ဘက်ကလူချင်းတွေ့မဆွေးနေပဲဖုံးနေတာပြောဆိုရတယ်လို့သိရပါတယ်။အားရတရုတ်လူကြီးတွေကသူတို့ကပြောရဆိုတာသူတို့ဆက်တဲ့သူတို့လာတိုင်းတာပေါ့သူတို့ဟောတော့ GPS ဆက်တာမသိဘူးသူတို့ဆက်တဲ့သူတို့မြင်ပြန်တော့ CPU ဆင်းတာဒါသူတို့ဘက်ကပါတော့တာပေါ့အဲ့တော့ပြောတာဒါပြင်းပြင်းကြောသူရောဒါအတက်ချီးလို့ဆိုတာအားအနာစမို့ဘူးနော်တော့ဆိုတာဒီဘက်ကဒီဟိုင်းဘက်ကဒီဟိုင်းဘက်ကမြန်မာနိုင်ငံဘက်ကစကန်နေရဲ့တရုတ်မြန်မာနယ်စပ်မြေကချင်ပြည်နယ်မန်စီမြို့နယ်မန်ဝင်းကြီးဒေသမှာပြီးခဲ့တဲ့ဇွန်လ23ရက်နေ့ကလည်းအခုလိုဖြစ်စဉ်မျိုးဖြစ်ပွားခဲ့ပါသေးတယ်။တရုတ်နိုင်ငံရွာသားတွေကတရုတ်အပိုင်လို့သူတို့ယူဆတဲ့နယ်စပ်မြေကို2014ခုနှစ်ကပေ20အမြင့်ဆဲပေးအကျယ်ကားသွားလို့ရတဲ့မြစ်ထိန်နယ်ရံကိုတရုတ်ကနေတိစောက်ခဲ့ကြပါတယ်။မြေရည်ကြီးတဲ့အခါမှာမြန်မာဘက်ချမ်းကိုရေတိုက်စားပြီးတော့မြန်မာဘက်ကမြေတွေတရုတ်ပြည်ဘက်ကိုမြေနုကျွန်းအဖြစ်ဧက80လောက်ပါသွားပြီးကိုဗစ်ဖြစ်လာတဲ့အတွက်2020ခုနှစ်မှာအဲ့ဒီမြစ်ထိန်နယ်ရန်ကပ်ဖို့နေရာကိုဆက်နပ်ပြီးအမြင့်တန်ဆူးချိုးအပြည့်နဲ့ကားထားတယ်လို့သိရပါဗျ။ဇွန်20ရက်နေ့မှာထပ်မံပြီးတော့ချန်စီယိုနောက်ထပ်ကားဖို့မြေနိုကျွန်းတွေကိုယူဖို့ဆိုပြီးတော့မြေတူးကြကြောင်းဇွန်22ရက်နေ့23ရက်နေ့မှာချန်စီယိုအစ်စ်ထပ်ကားကြောင်းအဲ့ဒီလိုမြန်မာပိုင်းနဲ့နေမြေတွေမှာချန်စီယိုတွေကားတဲ့အတွက်ရွာသားတွေကမခံနိုင်ဖြစ်ပြီးတော့ချန်စီယိုကိုဖျက်ဆီးခဲ့ကြတယ်လို့သိရပါဗျ။
ท่านประธานนุ่มยันตลาดเจ้าตัวเองคงจะนุ่มยันเล่นยันตลาดนี่บ้างเลยท่านประธานเนี่ยจะมามีมาจังหวัดตั้งบูชาเสนีบีท่านประธานเสนตลาดเจ้าตัวเองคงจะนุ่มยันเล่นยันตลาดเจ้าเนี่ยจะคงจะยืนลงเงินเชื่อมยากับเบี้ยบ้างเลยบ้านนี้จะอ้ากว่าบ้านเนาะยินว่าแต่การนับไปจะประมาณวันที่จะเข้ายามในช่วงนี้คือว่าจะกู้เงินจะพัฒนาคนในสิ่งนี้ว่าเลยวิทยา แต่ถ้าเขามาเป็นที่อาชีพวีเล่นเล่นส่วนนี้ตอนนั้นเราเป็นประมาณวันนี้เล่นอยู่เป็นเราเด็กส่วนนี้เนาะเป็นที่อาจจะเจอเรากว่าแต่อย่าไปที่ที่มาสีเล่นเนี่ยวันนี้เราเนาะวันนี้เราจะมากว่าวันเดียวที่เดียวที่เดียวอาจจะเจอเรามาเช้าที่จะพูดเรื่องอะไรเนาะยินดีเนี่ยตัวอะไรเนาะกว่ามาเลย และชิมยามานายงานได้ดูท่านยามานายสมัติสัตว์ตะโกนเลียทว่าโกนใช้ประโยชน์ต้องพิสิทธิ์ตัวอย่างสุ่มยาเลียสิบพิสิทธิ์ยาก้าวปุ่มพิสิทธิ์ยาโก้ปงมันเต็นตัวเลียชินีรับเชื่อไปเลยคุณลูกใช้ประโยชน์ในนมยันเต็นนี่ได้ด้วยตัวคงใช้นมยาเลียมันเต็นลาจังแล้วเขาอาศัยในตัวนี้ทานาดูเปล่าไปเลยถ้าเป็นยามานายใช้จ่าเสียมีในงานจ่าต้องใช้นมยาเลียมันเต็นนี่ได้จังพี่บ้ามาเต็นตัวอย่างที่สัตว์ต้องใช้นมยาเลียมันเต็นนี่บีก้าวในโรงงานชิมยา
ဒီနေ့တိုင်းပန်းငွေ2000ဘတ်ဝန်းကျင်ပေါက်ဈေးရှိပြီးလက်ရှိအချိန်မှာမြန်မာကျပ်တသိန်းနှင့်တိုင်းပန်းငွေ1000ဘတ်ဝန်းကျင်ပေါက်ဈေးရှိကြောင်းသိရပါတယ်။မြန်မာကျပ်ငွေလက်ဝယ်ရှိသူများအတွက်အရှုံးဖြင့်ရင်ဆိုင်နေရသလိုမြန်မာကုန်သည်များအနေနဲ့တိုင်းကုန်ပစ္စည်းများဝယ်ယူရမှာလဲ။တိုင်းပန်းငွေလဲလှယ်ဝယ်ယူရတာကြောင့်ရခိုင်ငါးထက်အလိုက်ပေးပြီးဝယ်ရကြောင်းကုန်သည်များထံမှသိရပါ
piang, pe, chato, nga yone, CMB chote mia tempo muma, American dollar, conia conese tatama, conatan, ti tempo nine aja, chicken gala, duga, gonto muta, dollar lia, the set out tatama, nga chow shit tempo mu tempo kerapiabare. Tangong simia tintu yamale, American dollar, she ashesa lita tatama nishing, nga tempo a ti tintu in tabi, chukunin and nine shinin, dollar de yangazan hit tatama tito nya go than po mu tintu in nga jang, siwa in a good than young way with jitana simia yati yavare. To do the Yamanese, Muse Mumale, Satimala Saliaga, the Yamangu Leno, Juan de Yago, Yamazang with Dona on Tishibi, Yamangu Jas in his Auntie Yabare. Salabi Nanga the Gathering, good in Sabibame. Somalia Nangama, a take and bonk and muja, Yadan Sita and Yabiate Songa Lutiabare. Somalia Nangam Muro, Moga the shooting, a take and bonkwajan, Tania Shida Takamut Kuja, a Nedon Lugo de Songjau, Jen and Yammy Tadi Miaga Pioreu, Ejazira Trinitanama Pobia Tabare. Satimala Saliyaniga, Sova Takamuja, Yadane, Longyo Itawan Unit of Sada Acho, De Zong Kabi, Lumia Biatan Yashi Kabare. So that's the same movie got a seller lonely doma bear. A cool tito, chaladria, a take and bonkwedu to got power kedalu, Jay Yashi, Muhammad Aliga, Jovare. Longyo is it a chowne, yada, don't they so me die, yadu sada ushi jow, Muhammad Aliga, EF Internetana, Pioja Kevare. Mogadi shum yuma, not a year, Yashi do pidu, Dara Hassangaro, they's own susuva, sada ushi jow, and I don't know the agency to telephone me a deep Pioja Kevare. A sova digan bonkweduri, Mogadi shum yo. Sitches I scanishi, Lucy Gaya Lavisa and Pimata, like I cage in Pibari. Jayashi Tara Hassanga, Gana Uso Zanzi Chedi Yado, Did I come who, Sedarina Yadori, Majagana Tiny Shide, Lavisa and Pagwemua, a take and bongwedu, let Chachau, a debut nine Kevare. Sedari Pau and Ezon Lusa de Devare, Diadu Miava Shibare, Pioja Kevare. Somali Patra, Soyago Piochaya, Taiwan Winido, Eshava Lenakai and Fuega, Yaku Pongwe Moody, to do let Chapijang who can't have a re. A sova pretty, egg I nan in a Sassan Devare. But when we minute by Lama, General Ayan, Chatwa Mide, a came here while near the Kudong, there's only a Panadun and Shosha Candidato, Mammy and Daddy the Upshidu, Guru Yusuka, Ea Bido Piovare. Total a few memma quite have it like Kaimugo, Somalia Munijo, Mohammed Hussein Robega, a pianist, Shosha Kevare. Dilo Soya Loyaha, Somalia Lumuribo, Mountview Mamma quite have it, Duisani Debon Piada Yavareo, Munijo got Pioja Kevare. Nizama, Lenakai also Miaga, Gilly the Luke, and Chopa Mumashi needed a little top of your tabare. Marinangam, Bakina Faso, Nanganoni Tisanido. Nijanangan now by
ตีลาบาริเดอร์เป็นพี่ป้าในแกเราปนิบขามยาเจ้านายจ้างคลีตเงี้ยมีทัพพยาแข่งเช่นเนี่ยเปลี่ยนเป็นสัตว์ดูดิสุดสองแข่งจิโนเช่นเนี่ยตีตีแต่ละปมสูญยาลากเจ้าลูกคนยี่ห้อที่ฟังกันสัตว์เนี่ยว่าสัตว์ตรงยันเลยทุบปอบเจ้าลายเดอร์เอจ้าซีรัตเรนปูยตีอาบาร์เลยนายจ้านายเงี้ยฮะอันนี้มีอะไรเจ้ากันมาทุกวันยาวนี่บาบีนายไงเอสไปเป็นชั่วโมงยี่สิบปองห้าสิบฮะทัพพยาเช่นเนี่ยพี่สิแข่งเช่นเราเย็นเว็บไปบีเอช่วยย
ในจ้าส่วนใหญ่เนี่ยตัวใหญ่ในงานในการไม่ฟังอภัยเลยอ่ะตีราบารีตีราตัวไว้นอกจากชูพามูดีก็สร้างจิตกาวยบุเนี่ยอาจจะเบี้ยวเสียใจเนี่ยปนิบขาดด้วยเจ้าที่ใครเนี่ยน่าดูเรื่องอารมณ์เนี่ยคนเยอะเลยสร้างชาวบุเยอะจีเลิกสร้างยามาพิเดรุสวาสิงค์ข้าจะมาไต่ต้นถาวรเลยแล้วนั่นเชื่อใจสวาลูกคนเยอะเลย มหาสหราไอเอสจีเอสไอเอสอพยเนี่ยเอกรายนารุเนสันเวรีจามันนเรเออิสลามเวมุสลิมเจียอายันโรอันนี้เป็นโซยาลิตายาอุมยาพิบอสิกเจ้าแล้วนั่นเชื่อใจสวาลูกคนยิ่งไปก็โซราวะเลยแล้วนั่นไงปนิบขามยาตีเนียเนี่ยพิเศษเฉลี่ยสิมาเกียร์นายจ้าในงานเวียดดามยาบอกจำฟังมุมยาเจ้ายังคงในสนาวายลามาออกกูลาติอหมู่บ้องฮะลิซาลิมพิบอสเกบียามันเนี่ยท่านเสกาเลยลาดูพิเศษมีอาจเป็นลูกโตยาโกซาคนอุติสงเขเจ้า นายงานกับลูกคนยังสั่งยาเอาไปสิเอไอก็สูบบุหรี่ยังขันซาได้เลยสั่งแล้วพบยาทาร์บาร์เลยยังคงในเรื่องนายจ้ามาลีเน่ปากินาฟาสูตรงนายงานในสรุปเรื่องนั่นนักการเงินพยายามก็คลี่เรื่องเงี้ยเช่าเสียจากตั้งเพียงแค่วิเช่นตั้งเพียงมือมีอาสูตรว่าไอเอสจีเอสเอาไปเรื่องตาวงชีเจ้าเอไอเอสิงขันซาในท่าล้างพบยาทาร์บาร์เลยสูบว่าเอไอเอาไปดีเอสิงขันซาพิสูจน์ด้วยปนิบขับพิบวายาเจริญตัวยามยาสีแล้วนักการใช้ข้อมูลยามาเขยิ้นส่วนลมยาวลาลุยาวจารีสั่งเ
တဲ့အရွယ်ယောက်ျားလေးတူက AI ကိုပြောကြခဲ့ပါတယ်AI ဖွဲ့စုံလာအစီရင်ခံစာအရပဏိပခများကြောင့်တိရဘာဒီဒေတာရှိအနည်းဆုံးစာတင်ကျောင်း389ကျောင်းပိတ်ပစ်ခဲ့ရသည့်အတွက်ကျောင်းသားပေါင်း 3,800 ကျော်ကိုထိခိုက်စေခဲ့ပါသည်2029နှစ်နိုဝင်ဘာလမှစ၍စာတင်ကျောင်း100ကျော်ပိတ်ပစ်ခဲ့ရာကကျောင်းထွက်ကျောင်းသား1000နီးပါးတိုးလာခဲ့ပါသည်ပြန်ဖန်ခံရတဲ့ပါလက်စတိုင်းအကျဉ်းသားများပြင်းထန်တဲ့ပြစ်ဒဏ်များချမှတ်ခံရနိုင်ွယ်ရှိတယ်လို့သိရပါသည်ပြီးခဲ့တဲ့ရက်တစ်ပတ်ကဣသရေလအကျဉ်းတော်ကိုဖောက်ယူထွက်ပြေးခဲ့ကြတော့ပါလက်စတိုင်းအကျဉ်းသားလေးဦးတည်နောက်ထပ်ထောင်ဒဏ်နဲ့ပြင်းထန်သောပြစ်ဒဏ်များချမှတ်ခံရဖို့ရှိနေတယ်လို့ရှေ့နေများကပြောကြားကြောင်းအယ်ဂျာဇီရာသတင်းဌာနကရေးသားဖော်ပြထားပါတယ်။စက်တင်ဘာ17ရက်နေ့ကနာဇရက်မြို့ရှိဣသရေလတရားရုံး၌သူတို့ကိုတရားစီရုံးထုတ်ဆစ်ဆီးခဲ့ပြီးစက်တင်ဘာ19ရက်နေ့ထိသူတို့အားအချုပ်ဖြင့်ဆက်လက်ထိန်းသိမ်းထားရန်ဆုံးဖြတ်ခဲ့ကြောင်းပါလက်စတိုင်းအာဏာပိုင်ကော်မရှင်အကျဉ်းသားရေးဌာနမှသတင်းထုတ်ပြန်ချက်အရသိရပါတယ်။စက်တင်ဘာ6ရက်နေ့နဲ့အာယုံတက်ချိန်တွင်ဣသရေလနိုင်ငံဂဲဘိုဟာအကျဉ်းထောင်ထဲမှာမြေရောက်ဥမင်လှိုင်ကောင်းဖောက်ယူထွက်ပြေးလွတ်မြောက်ခဲ့ကြသူများမှာပါလက်စတိုင်းအကျဉ်းသားအသက်35နှစ်ရှိအာဟန်နရစ်ကမ်မဂျီနဲ့အသက်26နှစ်ရှိမူနာဒဲအစ်ဖရတ်တို့အပါအဝင်စုစုပေါင်း6ဦးဖြစ်ကြပါတယ်။ထောင်ဖောက်ယူထွက်ပြေးလွတ်မြောက်ခဲ့သူများထဲမှာအသက်46နှစ်ရှိမာမုတ်အဘာဒူလာအာဒင်နဲ့အသက်49နှစ်ရှိယာကုတ်မာမုတ်တို့ကိုနာဇရက်မြို့တောင်ဘက်ရှိစင်ဂျေဝုံရပ်ကွက်တစ်ခုတွင်စက်တင်ဘာ10ရက်ညနေပိုင်းလိုက်ပြန်လည်ဖမ်းဆီးရမိခဲ့ကြောင်းဣသရေလအာဏာပိုင်များကကြေညာခဲ့ပါတယ်။ထို့နောက်စက်တင်ဘာ17ရက်နေ့ပိုင်းတွင်အသက်46နှစ်ရှိဇာဂါရီးယားဇူဘိုင်းဒီနဲ့အသက်39နှစ်ရှိအာဒစ်တို့ကိုပါလက်စတိုင်းကျေးရွာတွေမှာဖြစ်သည့်ရှီဗလီအွန်အယ်ဂါနိုင်ယွာအနီးတွင်ပြန်လည်ဖမ်းဆီးနိုင်ခဲ့ပါတယ်။အဆိုပါအကျဉ်းသားများ၏ထောင်ချမ်းမြင်ကိုတူးဆွား၍လူတကောစာဥမင်လှိုင်ကောင်းငယ်ဖောက်ကအကျဉ်းထောင်ခြံစည်းရိုးပြင်ဘက်သို့လွတ်လွတ်ကျွတ်ထွက်ပြေးနိုင်ခဲ့ကြပါတယ်။ထို့နောက်ဣသရေလတပ်ဖွဲ့ကအဆိုပါ6ဦးကိုရှာဖွေရန်ကြိုးစားခဲ့ရာ9ရက်အတွင်းပထမအထုပ်ဖြစ်4ဦးကိုပြန်လည်ဖမ်းဆီးရမိခဲ့ပါတယ်။စက်တင်ဘာ17ရက်နေ့ကရုံးထုတ်စစ်ဆေးကြားနာမှုတွင်အဆိုပါအကျဉ်းသားများပေါ်ကဏ္ဍဦးဆွဲချက်၄ခုတင်ခဲ့ကြောင်းပါလက်စတိုင်းအာဏာပိုင်ကော်မရှင်အဆိုအရသိရပါသည်။တိုက်ခိုက်ရန်ကြံစည်မှုဆွဆွဲချက်ကိုဣသရေလအာဏာပိုင်များဘက်မှတင်ခြင်းပေါ်အထောက်အထားအချက်အလက်များပေးရန်ပါလက်စတိုင်းကော်မရှင်ကိုစားအကျဉ်းသားများအတွက်ရှေ့နေလိုက်ပေးသူဥပဒေကြိုးဆောင်ခါလတ်မဟတ်နက်ကတုံ့ပြန်ညင်းဆိုခဲ့ပါသည်။သူတို့ကိုဒီဆွဲချက်ကဘယ်အပေါ်အခြေခံတယ်လဲလို့တရားရုံးမှာအမှုစစ်တဲ့အရာရှိကိုကျွန်တော်မေးကြည့်တဲ့အခါပြန်မဖြေဘူးဗျ။အဲ့ဒါကလှေဝဲချက်တစ်ခုပဲလို့သူတို့ကပြောတယ်။ဒီဆွဲချက်ကဘယ်ကနေဘလို့စခဲ့တာလဲ။ဒါမှမဟုတ်ထောင်ဖောက်ပြေးတာနဲ့ဘာဆိုင်လို့လည်းမသိဘူးလို့၎င်းရှေ့နေရအေဂျာဇီရာတင်းထဏာတို့ပြောပါတယ်။အဆိုပါအမှုစစ်ဆေးခြင်းဤအ ਨੇ ဆုံးတစ်နှစ်ခန့်ကြာမြင့်နိုင်ကြောင်းရှေ့နေကဆက်လက်ရှင်းပြပါတယ်။တရားဝင်ဆွဲချက်မထွက်ပေါ်လာသေးတော့လေအဆိုပါအကျဉ်းသားများ၏ကဏ္ဍဦးဆွဲချက်များအရသူတို့ထောင်နှံများကိုနောက်ထပ်၄နှစ်မှ၅နှစ်ထိကြာခံနိုင်ွယ်ရှိကြောင်းသိရပါတယ်။ညနေခင်းသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်